Facebook မှာဒီ setting မပိတ်ရင်ဘယ်သူမှဆို main profile ကိုဝင်ကြည့်လို့ရတယ်ပထမဆုံးဖုန်းထဲမှာရှိတဲ့ Facebook ထဲကိုဝင်လိုက်ပါ Facebook ထဲမှာရောက်ရင်ညာဘက်အပေါ်တောင်က profile နဲ့ကိုတစ်ချက်ဝင်လိုက်ပါဒါပြီးရင်ဘယ်ဘက်တောင်မှာရှိတဲ့ဒီမြင်းသုံးချောင်းလေးကိုတော့တစ်ချက်နှိပ်လိုက်မယ်ညမှာရောက်ရင် setting and privacy ဆိုတော့ကိုတစ်ချက်ထပ်နေလိုက်ပါပြီးရင် setting ဆိုတာတဲ့ကိုတစ်ချက်ထပ်ဝင်မယ်ဒီမှာရောက်ရင်အပေါ်ကိုနည်းငယ်လေးဆွဲလိုက်မယ်ဆွဲပြီးရင် profile ပိတ်ထားခြင်းလို့အဲ့ဒါလေးကိုတစ်ချက်နှိပ်လိုက်ပါညမှာရောက်လို့ရှိရင်သိ profile ကိုပိတ်ထားရင်ဆိုတာလည်းကိုတစ်ချက်ထပ်နှိပ်လိုက်ပါဒါပြီးအောက်မှာပါ okay ဆိုတာလေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ကျွန်တော်တို့အကောင့်တွေကိုကိုတငယ်ချင်းမဟုတ်တဲ့လူတွေဘူးမှဝင်ကြည့်လို့ရမှာမဟုတ်တော့ပါဘူးကိုကပြန်ပြီးတော့ဖွင့်နေတယ်ဆိုရင်ဘတ်နဲ့ပြန်ထွက်လိုက်မယ်ဒါပြီးရင်ခုနလိုမျိုးအဆင့်ဆင့်ဝင်ပြီးတော့ဒီ profile ပိတ်ထားခြင်းဆိုတဲ့နေရာလေးကိုတစ်ချက်နှိပ်မယ်နှိပ်ပြီးတော့ဒီမှာပြန်ဖွင့်ရန်ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးတော့အောက်မှာပါတဲ့သင် profile ကိုပြန်ဖွင့်ရန်ဆိုတဲ့နေရာလေးကိုတစ်ချက်ထပ်နှိပ်မယ်ပြီးရင် okay ဆိုတာလေးကိုနှိပ်လိုက်ရင်ရပါပြီပြောလေးဟာအသုံးဝင် sick လို့လေးနှိပ်ခဲ့ပါနောက်လည်းခုလိုမျိုးဘူးတရချက်လက်လေးသိရှိခြင်းရင်အကောင့်လေးကို follow လုပ်ခဲ့ဖို့မမေ့ပါနဲ့ဗျ